ရှိရမှာငါးများလိုနေနိုင်ပြီးစင်တိုင်းကြောက်ရတဲ့ရေစင်အလုံးမင်းမင်္ဂလာပါရှင်ခရစ်စတန်ရဲ့ဒိမတ်ကနေပြီးပြန်နေကြိုးစို့လိုက်ပါတယ်ဒီနေ့တက်ဆက်ပေးသွားမှာကတော့ထူးခြားစမ်းချက်ပြီးရှင်းလင်းရှိတာမရှိစရဲဝေကွဲမရဖြစ်နေရဲ့ရေစင်အကြောင်းပဲဖြစ်ပါတယ်စင်သမားတယောက်စင်စီရင်ချောင်းနဲ့တကူဖြစ်ရမှာဒုက္ခနဲ့လက်လက်တွေ့နေရဲ့စင်ကိုချောင်းနဲ့ဘလို့ဆွဆွဘာသာမအော်ပြီး
နိုင်ငံအထက်ပိုင်းကချင်ပြည်နယ်တဝိုက်နဲ့ထိုင်းနိုင်ငံအတွင်းတက်တော်နယ်မြေတချို့တဝက်မှာစင်သမားတွေစင်စကမ်းမှာအလုံးလုတ်ကိုင်းတဲ့စင်ဦးစီးတွေအကြောင်းအပြောများတဲ့ဒဏ္ဍာရီဆက်ဆံတရဝတစ်မျိုးရှိပါတယ်ဒီတရဝဟာကြီးကြီးမားမားအကောင်မျိုးမဟုတ်တဲ့ပြင်အတွင်တရံမှာချစ်စရာပင်ကောင်းပါသေးတယ်ဒါပေမဲ့ short တက်လို့မရပါဘူးပါဇက်ရဆုံတွေအရာဒီကောင်ကြောင့်လူတည်မှုများရှိခဲ့တဲ့အပြင်စင်တကောင်လုံးကိုပါတုံငနေလဲသွားစင်နိုင်လောက်အောင်အစိပ်ပြင်းတယ်လို့လည်းသိရပါတယ်အထူးစံဆုံးအချက်ကတော့သူတို့ဟာဂုံးတရဝတွေထဲမှာအကြီးဆုံးဖြစ်တဲ့စင်တွေနဲ့တတိယတဲ့တူပြီးတော့လက်တဆုပ်တတအရွယ်အစားပဲရှိပါတယ်ဟုတ်ပါတယ်သူတို့ကတော့အများကရေစင်းလို့သိကြတဲ့ချစ်စရာဒဏ္ဍာရီဆက်ဆံတတဝလေးတွေပဲဖြစ်ပါတယ်။ရေစင်းဆိုတဲ့တတဝတကယ်ရှိမရှိဆိုတာအခုထိတာအငင်းပွားနေစပဲဖြစ်ပါတယ်။ဒါပေမဲ့စင်သမားတိုင်းကတော့ရေစင်းတကယ်ရှိကြောင်းပြောဆိုနေကြစေပါ။အထူးသဖြင့်ထိုင်းနိုင်ငံနဲ့မြန်မာနိုင်ငံမှာစင်ဦးစီးတွေဟာရေစင်းတကယ်ရှိကြောင်းလက်ခံထားကြပါတယ်။ရေစင်းဟာရေထဲမှာငါးတွေလိုနေနိုင်ပြီးတော့ကုန်းပေါ်မှာနာရီအနည်းငယ်သာအသက်ရှူနေနိုင်တယ်လို့လည်းသိရပါတယ်။ရေစင်ဟာစင်ပေါ်အသေးစားလေးဖြစ်ပြီးတော့အရွယ်စားမှာအလျားလေးလက်မှငါလက်မှနဲ့အမြင့်သုံးလက်မှခန့်ရှိရလို့ဆိုပါတယ်။ရေထဲရှိရေမော်ပင်လေးကိုစားတော့ကအသက်ရှင်နေကြပြီးတော့ညအခါကျမှကုန်းပေါ်ကိုတက်တက်တယ်လို့ဆိုကြပါတယ်။ကြောက်ဆောင်ကြောက်တုံးတွေပေါ်များတဲ့ရေအိုင်တွေမှာအနေများတတ်ပါတယ်။ရေစင်ဟာအစိပ်ပြင်းပြီးရေစင်ကိုက်မိခြင်းခံရတဲ့ကုန်းစင်ကြီးတွေမှာချက်ချင်းပင်တည်တက်တယ်လို့သိရပါတယ်။ဒါကြောင့်ရေစင်ရှိရဲ့မြေချောင်းအင်းအိုင်တွေကိုကုန်းစင်ကြီးတွေမလာရဲကြပါဘူး။1980ပြည့်နှစ်လောက်မှာရေစင်အကြောင်းဟိုလီးတကြောကြောဖြစ်ပေါ်ပါတယ်။1980ပြည့်နှစ်ဩဂုတ်လ23ရက်လောက်သားပြည်သူနေ့စဉ်သတင်းစာမှာတန်တွဲမြို့နယ်တလိပ်ဆန်ဆေးကူဆောင်ဝန်ဦးပမြိုင်ကိုရိုင်းရေစင်အမတကအထီးတကအသေးကိုတငါတယ်ရီမှတဆင့်ရရှိခဲ့ပူကြောင်းပါရှိပါတယ်။ရေစင်အမကို1930ပြည့်နှစ်မှာစစ်တွေခရိုင်ပောက်တော်မြို့တရုံဂါကျုံအုပ်စုအပါဝင်စံတော်ရှင်ကျွန်းတောင်ဘက်ကမှရရှိခဲ့ပါတယ်။ရေစင်အထီကို1935ခုနှစ်မှာတန်တွဲခရိုင်တောင်ကုန်းမြို့နယ်မတင်ကျုံငဆောက်ကြီးွာအနောက်ဘက်မှရရှိခဲ့ပူကြောင်းရေးသားထားပါတယ်။ဒါပြင်ရဲဘော်30ဝင်ဘူတာယာကိုရိုင်နဲ့ပြင်းမနာတောင်တွင်ကြီးနဲ့ဘကိုးရုံမှအနောက်ဘက်တစ်တော်အတွင်ကြောက်ရိုင်တစ်ခုမှရေစင်တကောင်အရှင်ဖမ်းမိခဲ့တယ်လို့ရေးသားခဲ့ပူပါတယ်။ရေစင်အမရဲ့အရှောင်ဟာမွေးပြပြီးတော့ချောင်းမွေးပါတယ်။ခြေနဲ့လက်ပါရှိရဲ။ခြေချောင်းရဲ့လေးချောင်းစီပါပြီးတော့အထက်အောက်အန်သွားနှစ်ချောင်းစီတွေ့ရပါတယ်။စင်မတကောင်ရဲ့အစိပ်ပိုင်းပါရှိပါတယ်။အသားစားရဲ့လက္ခဏာမရှိ။ရေမော်ရီတာစားပါတယ်။ရေစင်အထီကတော့မိကိုရောင်တန်းနဲ့အဖြူရောင်ရှိပါတယ်။ခြေချောင်းလေးချောင်းစီရှိရဲ။အဖြူရောင်အစွဲရှိပြီးတော့လုံးဘက်မှာမိကျစ်ဆန်ချောင်းကက်ရှိပါတယ်။အထက်အောက်အန်သွားလည်းပါရှိပါတယ်။အဖို့မျိုးပွားအင်ကအပြည့်စုံပါရှိပါတယ်။မလဲမြို့ဟောင်ရှိမလဲဆရာတော်ပြတိုက်မှာမိကျစ်ဆန်ချောင်းကန်ရှိရဲ့ရေစင်ဆွဲကိုပြသထားပါတယ်။တစ်ချိန်ကရုပ်ရှင်မင်းသားတအုပ်ဟာနိုင်ငံတော်ကိုထူးဆန်းတဲ့ရေစင်အသေးတကောင်ကိုလှူဒန်းကြောင်းသတင်းစာတွေမှာပါရှိပါတယ်။အဲဒီလှူဒန်းလိုက်တဲ့ရေစင်ဟာရေစင်အစ်စ်မဟုတ်ဘဲမြေကျက်ကိုလှုပ်ထားကြောင်းစာရေးဆရာတာကရိုးကစိုက်ပွေးပြတိုက်ကိုတင်ပြအသေးပေးဖော်ထုတ်ပေးပါတယ်။ဒီလိုဇလန်းတွေကြောင့်အထောက်ထားလက်စုပ်လက်ကင်ပြကြမရှိရကြောင်းရေစင်ဆိုတာကပုံမြင်ပမာဖြစ်သွားကြရပါတယ်။ဖိုးကျော်ရဲ့စင်တင်ဆိုင်ရှာပုံတော်နဲ့တခြားဝိထုတို့များမောင်ကြီးတန်ရဲ့အငင်းပွားအမှတ်လွဲလူတိနဲ့မြမဖြစ်တရာတာကတို့ရဲ့စာနေစဉ်ဆွအားအတုံးမတော်ဆောင်ပါနဲ့တခြားအချက်လက်တွေကိုကိုးကားပြီးတော့ကျမတို့ရဲ့ Crazy Entertainment Facebook Page လေးကနေပြီးတော့စုစည်းတင်ပြလိုက်ရပါတယ်။အားလုံးဘုသူတရရှိကြမယ်လို့ထင်ပါတယ်ရှင်။